online game solid season ကနေ အားလုံး ကို ကြိုဆို ရဲ ကျွန်တော် ဒီ game လောက် ရတဲ့ အရွယ် ချက် က ဖုန်း ဆဲ မှာ လဲ ကျွန်တော် အတူတူ က solve လို့ ရ တယ်လို့ ကျွန်တော် ငွေ ချင်း ပေါင်း တင်း တွေ ကျွန်တော် မိဘ တွေ ကျွန်တော် ညီ ကို မောင် မတွေ အားလုံး เนาะ ကျွန်တော် suit ပြီး တော့ မှ ကျွန်တော် ဒီ game လေး ကို ကျွန်တော် solve လို့ ရ တယ် ဒါ ကြောင့် မလို့ ကျွန်တော် game season ကို ကျွန်တော် တင် ဆက် လိုက် ရ ချင်း ဖြစ် တယ် အခု ချိန် မှာ ကျွန်တော် online game season ကို ကျွန်တော် အစ ပြီး ရော ဒီ တစ် ခါ ကျွန်တော် make set ပေး ခြင်း တဲ့ game လေး က အချင်း စု ပြန် ခွဲ ဖြစ် တယ် အဲ့တော့ ဒီ game လေး ကို ဘယ်လို solve ရ မလဲ ဆိုရင် ကျွန်တော်စောတဲ့သူတယောက်အနေနဲ့ကျွန်တော်တချင်းဆိုတဲ့အခါမှာနံပါတ်1အတန်မြူထားပေးရမယ်အတန်ထွက်လို့မရဘူးအဲ့တော့အသူရဲ့ပါဇက်ကိုကြည့်ပြီးတော့မှသူဘာတချင်းကိုဆိုတယ်လဲဆိုတဲ့အရာကိုကျွန်တော်ခန့်မှန်းရမှာဖြစ်တယ်အဲ့တော့အရင်ဆုံးเนาะသူပါဇက်ကိုကြည့်ပြီးတော့မှဘာတချင်းဆိုလဲဆိုတဲ့အရာကိုခန့်မှန်းနိုင်တယ်ဆိုရင်အမှတ်ရမှာဖြစ်တယ်အဲ့တော့အကြံတစ်ခုပေးခြင်းတဲ့အရာကတော့အားလ
ဒီဆိုတဲ့ဂိမ်းကိုကျွန်တော်ဆော့လို့ရတာဖြစ်တယ်အားလုံးကိုကျေးဇူးတင်တယ် Okay are you ready Come on တွေ့တယ်ပုံစံမျိုးနဲ့တွေ့ချင်တယ် Oh ဆရာစင်းပဲမှန်သွားပါပြီ Okay နောက်တစ်ပုတ်ကတော့เนาะအားလုံးเนาะချားဘူးနေကြတခြင်းဖြစ်တယ် Oh teacher okay ဆရာမနေစီ မှန်သွားပါပြီ เนาะ ကလာပါတချင်တော့ဝိညာဉ်ပါဘာတော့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 ဘာ
Okay. ဒီဘက်မှာเนาะတောင်းမတ်နဲ့အနိုင်ရတော့တာပြန်မအပ်စီဖြစ်ပါတယ်။အိုးဝေးဒီဂိမ်းလေးနေဆော့ချင်အပြင်အားလုံးပျော်ရွှင်ပါစေ။အဲ့တော့မိတ်ဆွေအနေနဲ့ကျွန်တော်ဂိမ်းအတက်တွေကိုချက်ပြီးတော့မှစိတ်ဝင်စားတဲ့သိချင်သေးတဲ့ဆိုရင်ကျွန်တော် DMC မြန်မာမီဒီယာ YouTube channel ကိုကျွန်တော် subscribe လုပ်ချင်အပြင်ကျွန်တော်တင်တဲ့အတက်တိုင်းကိုတရှိနိုင်မှာဖြစ်တဲ့အားလုံးကိုကျေးဇူးတင်တယ်။